ಹೌದೇ ಹೌದೇ ကိုမေးအခြေခွင်တစ်မျိုးတည်းဘုဘကဒူးတစ်မျိုးเดี๋ยวแล้วถ้าไม่ซี้ตัวแล้วเนาะตัวโหยนะเอามา3เล็บ3เล็บตัวบกตอดินะคลีๆเนาะอ๋อยันวันตรีบาเนี่ยยောက်เลยจ้ะเอาไปเลยต่อมาล่ะหนีออกดีตัวเปิ้ลแล้วเป็นมาတော့ตามีป่วยสิจ้าจ้าตรีบาชีได้ล่ะตราอยู่มาแล้วเปียวชีได้ล่ะตราอยู่มาแล้วชีได้ล่ะชีได้ล่ะชีมาชีได้ล่ะชีได้ล่ะชีได้ชีได้ตรีจูบาชีได้แหละแม่ดีเหมียวโดนเลยแหละแม่ตรีจูเออชาดีกาเป็นกินเป็นนะพอวูอ่ะชิวไว้เลยคุณอ๋อมาปี้ไว้งาถ้าทาตั๋วมาก็คราวนี้ก็ไม่ได้หรอกมีเอาตั๋วมาตู้ตั๋วเอ้โอ้ตู้อาชีโอ้ตู้บ่ไม่ได้ดีบ่ใส่ดูดอกอิงยอมมาดูดีกว่าที่กันชิยาเจ้าโหยดูดิอิงยอมมาดูไม่ได้ไม่ได้ดิผมมาพ้องจ๋าแล้วมาผมมาได้ทีละทีละโอเคเดี๋ยวมาเลยมั้ยครับครับผมครับฮัลโหลว่าต้องลงมาชิงกันไปดูดูแล้วสรุปโกเมนตอเซ็งคลีเล่บาโหบ่ดูอุ่นนี่ดิบะฉีกวนอุ่นนี่โกเมนอ่ะโกเมนนิดติไปดาบาซาเบซีมูเวจ้าบาเลยโฟดูบาซาเบเจมาโฟดูเอาแต่ดูจ่อดิบะฉีกวนจ่อบาโกเมนอ่ะเนาะ2ติดโดออลี่โหบ่ดูออนลี่บาดิบะฉีกวนโหบ่ตอเซ็งคลีเล่ดิบะโจดาโกเมนมัดตะบาเลย5-2 ฮะ600จ่อฮะจี้ๆฮะอ่ะบลาเช็ดโนโนไม่จีบกว่าโนไอ้ไฟดิโหโหมาโทรอ่ะโหมาเลยโหซีโอทูบีจ่อวินจ่อวินอ่ะลูกโหมีได้ไม่ต่อยันเนี่ยไม่ได้ไม่ต่อยันเนี่ยโกเมยอ่ะอำแตแล้วตะเหมยอำแตแล้วโกเมยอ่ะยีนได้บาเลยอ๋อเดี๋ยวอ่ะชิงๆหมดอเปียวเว้ยเนบาเว้ย2000ๆๆเว้ย
နည်းနည်းပါပဲဒီကြားမှာအချိုးချင်းအပြောချင်းအောင်ဆောင်းကြဒီလူဒီလူပဲရှိတယ်ဆိုတော့ဟေးသတိပြရတော့ကို30ပါအခုကျွန်တော်က6နှစ်ရောက်နော်ဟုတ်စပါမှတ်တယ်ကိုမင်းမှတ်တယ်ပါလေဖားဖားပဲရောက်သွားတယ်အားပေးဖို့ဆိုင်ပြတာတချမ်းကြီးဖြစ်တယ်ဗျာကိုတချမ်းကြီးမဟုတ်တော့အဲ line မကောင်းတော့ဖြစ်လိမ့်မယ်เนาะပြန်ထွက်ပြီးကြည့်လိုက်ပါဆာပေးချင်းရှစ်ဖို့ပါဟမ်ကိုင်းလေရိုက်ပေးတာဗျရှစ်မှာကိုနိုးကန်အော်မမအတန်းဆောင်နေတယ်ဘယ်လိုလဲမခောက်ကဘယ်တန်းချာလဲဘောနောက်ခောက်ကဒီနေ့တည့်ရလေဘောနံပါတ်လေးဟာဟိုးတက်ကစာမန်ဖို့ပါစာမန်ဖို့ဘာညင်းလားမခောက်ဘူးလားကျွန်တော်အေးဟုတ်ရဲ့ပြီးရင်ကျွန်တော်အချင်းချင်းတွေဒီတိုင်းပဲလေကစားကြတော့ဗောပျော်ဗော9000တကူ9000တို့တပွဲ10000ဝါလာနော်ဟုတ်တယ်ဝါလာပါတယ်ကဲအဲ့ချင်းပါတယ်84ပါမအဲ့84ပါကိုမင်းကိုမင်း fighting ကိုမင်း fighting တော်ရတော့ပွဲသမားဟောပါ ਈ ဆိုပြီးတော့မအောင်ပါ ਈ ဒီမှာပွဲဥပ္ပါအေးစီဒါလည်းဘယ်နာမှာမင်းကလည်းကခင်ရတာတော့ဖိုးရေလေးပွဲပါပွဲပါပြောရင်ချတာအမှန်ပဲဟုတ်ပြန်ကျမ်းမကြီးဆိုင်ပါတယ်超美的东西，哎，要不要走走？够不够？一个超美的，超美的，哎，走路没有？不要走，哎，哎，好吧。嘿，没注意到，那家男的表皮咚咚咚的。OK， 今天这边没吃饱，表。哈哈哈。哪一副吧？不行，那家我要你咚咚咚的，不是吧？他那个多少来价完了没？那玩意。我有吗？不用没了。left four 啊，妈的嘞 left four 啊！啊，低温来的，他妈高温。低哪嘛？七呀低嘛？好的。他妈娘真那好嘛？七吧，六七的，七。不要骗人，不要。没呀没呀，不要低低。好了吧？好的。是那个每个人不要干出来吧？只要还叫。快了吧？ရတယ်ကိုမင်းရတယ်ရိုက်ဖိုက်ပါဘာကမအောင်လို့ချိန်ပြားကြီးဟုတ်ကဲ့ပါကကြီးကျော်လုံးအဆန်ကောလို့မဟုတ်ဘူးကြီးနော်ဖတ်ကြည့်လို့အပြောဖတ်တာဘေးဝရေးဒီလူဒီလူမှမခိုင်လဲသူတို့မှချိန်ခိုင်တာလူမရှိတော့ဒီနေ့မှာယောဂရနိုင်ငံရေးချိန်နေတာဒီကြက်ဒီဝဲဖြူဖို့ဆိုရတယ်လူတွေအမရှိရလူပဲခတ်တာသူကဝေးတယ်ကွာသူဒုက္ခရောဘယ်ရလဲအဲ့ဒါကြောင့်ဒီရမြောက်လက်ပါဟောလိုက်ရကွာမင်းကလာဆေးပန်းလက်ပါဟောတိုင်းကတိုင်းကတော်လေးဝင်ကိုမင်းရေတောင်းရေးရှိလားဟာနေမင်းတို့ငါဆက်အောင်ကြောရေမတက်ဘူးဆက်တပတ်လာလို့ဆုံးမဆုံးကိုမင်းရှုံးရေတိုင်းမယ်ကိုကောင်းလေးဟိုမဲထဲလိုက်တာတုံးလုံးမေးဘာဝင်တဲ့ကွာကြတော့မီးခုနလုံးပြောတာမိမိတဲ့တုံးဆိုတော့ရှင်းရပါမယ်ဘာဘိုးကိုရေးရပါမယ်ဘာလဲပေါ့ဟာဆိုနေလူကြီးလက်7မှာလက်7ပါအပြင်ဘုံဆောရက်တူဟုတ်ပြီမင်းရောက်တမားတိုင်းအောင်တယ်ဗျာတာတာနဲ့ဆောက်ပါမောွားလို့ပါသူတို့မင်းရောက်ဆိုကျွန်တော်တို့ဆိုဆော့လိမ့်မယ်ဒီကဒိုနှစ်တက်
ဒီမှာဗျာဒီမှာဒီမှာညာခြေတော့ဒီမှာညာခြေတော့ကြီးဟာဒီလိုပဲရက်ထိုးအဲ့ဒါရှိနေပြီလို့ခိုင်းတာမဲလောက်နေနေ17အခုလို့နှက်ကြည့်ပဲမကြော်ဘူးကလေးဘုမကြော်ရလားရလားဟဲ့ဘယ်လိုသွားရလဲဘယ်လိုဘောင်းနေရငါ့ဘယ်လိုဘောင်းနေရပါလဲဒီဒီမစရရရောပါပါမလေးဆိုရတယ်ဘာလဲကျော်ပြအောင်တော့ထောင်းတော့မှာကွာသူ7 7မှာထောင်းတော့မှာကွာအားကြောင်းပါဟုတ်7မှာအဲ့မင်းတို့ကငါပေးပြီကွာပါလေဒီတိုင်းအောင်မင်းနဲ့တူပြီချိန်ကုန်လေမင်းတို့ဒီပေးတဲ့မင်းခုံကြောနေပေးလေမင်းတို့ခုံရလေငါခုံရဖြစ်တယ်ဖြစ်တယ်လားမင်းစရာခေါ်တာဖြစ်ချပြီဖြစ်တယ်လိမ့်မဟိဒုတ်ဘပြန်ချမ်းဆောက်လာတယ်ဟာဝေကြောင်းကောင်းတယ် point 7မှာဘုံကြောင်းဟာလိုက်တို့ပြောဆောင်လာတို့ပြောဆောင်မယ်လားတို့ပြောဆောင်မယ်လားဒီဆောင်မလိုက်ကွာငါတော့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 ဟုတ်ကဲ့ပြီးတော့ပေးရခုကမင်းတို့ပေးရပေးတိုင်းယူစရာမလိုအာသိဟုတ်ကဲ့သေတယ်လေဒီဘက်မိုးမလေးသေးမှာတော့မလို့ရေကြိုဘိုးတော့ပဲရှိတယ်ဟာရေကြိုတော့ရှိတာကိုမင်းကကြောက်ပါဟောဝမ်းဝမ်းဆင်းနေတော့ဟုတ်ကဲ့နေတော့ဟာခက်မှာမဟုတ်ဘူးနော်ဟွာရေကြိုရေကြိုရေကိုဘိုးနေမသိကအပြိုတန်းတော့ပဲခက်တာပါလာကိုမရဘူးလားတော့ဒီမဲ့ကိုအာစီကဂျက်ပြန်ထည့်ရတာအဲ့ဒီပေါ်ပတ်သက်ပြန်ယူရအောင်လေ point 7မှာဆက်တွေ့ရပါဒီကတာကံဆုံးမှာချပါလားပြီးလိုက်တော့ပါဒီမဲ့ကြောင့်ဘယ်လိုလဲဘယ်လိုလဲ point 7 point 7ကုံမင်းဖြစ်နေပြီဟုတ်တယ်ဘူးကုံမင်းဒါပဲအခွင့်ကြော်ချက်မှာတာယူကြော်ဆိုအောက်အောက်ကြော်တော့ဖြစ်ပြီရအောက်ကြော်ဆိုဖြစ်ပြီတော့ပေါ့လို့ဆက်ပဲဆက်ပဲရမှာကုံမင်းဟုတ်ကဲ့ကျွန်တော်ဆက်နေရအောင်ထပ်ပြီးတော့ကုံမင်းနဲ့လည်းလို့ပဲအားရစားပြီးထပ်လို့ရမယ်ဆက်ရှိပေးရမယ်ဆက်ရှိပေးရမယ်ဆက်ရှိပေးရမယ်အားဆမ်းမလားရှင်းမကျော်ရှင်းမလို့ရတယ်ကုံမင်းရှင်းမလို့ရတယ်ဟာရှင်းမလို့ရတယ်လားဟာရှင်းမကျော်ကုံမင်းကုံမင်းကျွန်တော်မအပောင်းရရတယ်ကုံမင်းကုံမင်းကုံမင်းရှင်းစီစီမွေးလို့ကြာဝေးရမှုလို့မင်းငါတော့ပြရမှာပြည့်ငါတော့ပြရမှာဟဲ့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 ဆုံးလည်းတော့ဒါလည်းကြည့်လို့ရလို့ဒီကလည်းဝင်လာတယ်ဒီကလည်းငါတို့ကလည်းသူပါပဲငါတို့ကလည်းအားလုံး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 ကလည်းကိုခဲ့တယ်ဘောလို့ကိုရတယ်အစိကိုမေကိုမေဒီလိုပေးတယ်ဆောင်းကိုမေနောက်တော့လက်တူပါဒါခြေခွင်းနော်ယူတစ်ဖက်ခြေယူထိုးတယ်ခြေခွင်းကခုံမကြော်လားအာတူလက်ပါမင်းရတယ်ဆူတော်နေမင်းခေါင်းကြော်လေဘယ်တော့တက်လဲရတယ်ခုံမကြော်ဘူးခုံမကြော်ငါရက်ရက်ရက်ပြီးတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရက်ပြီးတော့ဒါအားကြီးလားကျူးလက်ပါအကောင်မကောင်ပြီးအောင်လားအဲ့တော့အကောင်ကြိုးနေတဲ့ဘယ်နဲ့ခုံကြော်ရတယ်ဟေးပြီးမဝင်ခေါင်းကြော်ပြောတာအကောင်ကြော်ကိုစောက်စောက်ကိုစောက်ကိုစောက်တော့ပေါ့ကလည်းအမကြော်ကြက်ကြက်မပြောပြလို့ရောက်ရဲ့လက်တူပါဝမ်းတူပါအဆောက်ကြောက်တော့မရအောင်လေရစီရတယ်ဒီနေ့ဒီနေ့တော့ဒီလိုပဲတော့တခါလေးစောက်လောက်ကြာပြီပွဲရင်ရှိလားပွဲရင်မရှိဘူးဒီမှာအခုအချင်းချင်းခက်တဲ့လူပဲရှိရနော်။ဘာချမလဲ
2 1 ma 2 3 sale 2 1 ma asia le 2 3 de hoba tou ma pe ya pe le ba pe le de hoba tou ma pe ya 2 3 de bla le 2 1 ma ga tou hao de 2 3 de ဟုတ်ပါတယ်ဟိုဘက်ကဘာဆိုလားပါเนาะဒီဘက်ကကိုမင်းပါ3 4 3 3ပါ3ပါမှာဟာလုံးမဒူထိုးတာစီးတဲ့ပြင်ဝင်ထိုးတာဘာမှမဟုတ်ဘူးအဲမထိုးရင်တော့ဝင်သွားတယ်အရာကြီးလိုက်အရာကြီးလိုက်ဟိုလှမ်းတာမဟုတ်ဘယ်ထင်းဟုတ်တယ်ညာထိုးတဲ့ချိန်မှာဟိုနားကစီးကိုကြော်ပြီးမှဝင်သွားတာအဲ့လောက်ညင်းရမလို့ကြားတယ်ကြားတယ်ရရရ4 2 3 4ဘယ်ထင်းရဘယ်ဘယ်ဘယ်စောက်ကမကြောင်နဲ့လာပြီးကိုမြတ်တနာဝန်ကြောင့်မကြိုက်ဘူးရ။ဟော။ပိုင်ဝဲမှာ။ဟာ။ဟာ။ပိုင်ဝဲ။ကောင်းတယ်ပါ။ကိုကြီးကကို6ပြန်လာဝမ်းမော။ Sit one မှာ။ကောင်းတိုက်တာဝုန်းဝုန်းကြပါလေ။ကြောင်ပြန်လောက်ထားအစီ။ကောင်ကျိုးပောင်ကျိုးရှုံးမယ်။ Sit one မှာ။အာကြီးရနည်းနည်းလေးကလိလိုက်ရမှာနော်ဝမ်းစစ်ပါကလိတာတောက်လျှောက်ဟုတ်တယ်အာကာမင်းရဒီဘက်ညာဆူလာပါဝေးပါတယ်စစ်ဝမ်းမှာဝမ်းစစ်ပါဦးမြခရိုမကန်တတ်ပါဘူးအဲ့လေလုံးလိုက်လုံးလိုက်ကိုကြီးသူစစ်ပါအမှတ်တတ်တယ်စောကြီးစောကြီးငါလည်းလုံးလိုက်နောက်ပွဲရှိလားလဲနောက်ပွဲလောလည်းမရှိသေးဘူးသူတို့အချင်းချင်းနေလည်းရှိရင်ဒီမှာတော့ပွဲဖောက်ဖို့ဘာကဖောက်မလို့ကြည့်ပြီပါအဲ့လေကိုမင်းခဏဖိုင်နေပြီဝေးတာရောချောင်းလို့ပြီးတယ်အမေသူကလူအုပ်စုများတယ်9ယောက်ဖြစ်ပါပြီခုက1 2 3 4 5 6 9ယောက်ကျွန်တော်2ယောက်တည်းရှိတယ်ဘာကဖောင်းပေါ်လေးရှိတယ်ဗျာ9ယောက်မို့6ယောက်မဝဲဘူးခေါ်ကြီးမဝဲဘူးညာညာဒိုင်လောက်တာဒိုင်ရိုက်ဆိုင်ကားတော့မှလည်းမဟုတ်ဘူးဘုံမကျော်ချီတော့ရည်ဘုံမလေးတော့လွင့်လာတော့လွင့်မိထားတယ်လေမကောင်းဘူးအာဘေကောင်တာသူ့ကိုလိုက်ယူရတာပေါ့ကောင်းတိုက်ပါဘူးကိုဖောင်းပေါ်တော့ကိုပြန်မန်းတော့ဟာဒီရက်ပဲตัวยังผิดอยู่นะตัวอัฟัดนี่แท้อยู่จริงไม่กล้าเลยมาต้องมาต้องกองกูญัตนี่ป่วยสิล่ะญัตนี่ป่วยสิมาบากูตันลินดาอีเนาะกูรอเด้อฮะกูไปแล้วเลยอ่ะ72 72 72 72ไปๆไอ้คนนั้นကိုမင်းရ6ယောက်2ယောက်ဆော့နေရတာမဟုတ်သေးဘူးဒိုင်ကလည်းဟိုဘက်ကလက်ကလာကိုမင်းမို့လို့2 2 2 7ပါ ကိုဘာကြီးပါကြည့်အောင်စစ်တူပါ sorry လူမရှိဦးတယ်လို့ပါဟာရှိတယ်လည်းကိုတိုင်းအဲ့ဒါကိုပါလိုက်တာဟမ်နေရာတားလူလာနော်ဘာတော့လူတွေဟောဘာတွေလဲလူတွေဟောချူရရော72ပါဥပြုံကလက်ကချီကွင်းချီပဲအနူတွေကိုကွာမားမားချစ်လို့နေတယ်ခက်ချင်ပြန်ပြန်လေးလीပါဘူးသူ့ပါတယ်မဟုတ်ဘူးငါဘာနေပါဆိုအပိရှာကိုဘာကြီးရောင်းတာကိုဖက်လိုက်ပါဟုတ်ဟေးကိုမင်းငါအပေါ်ပြန်ဝင်အဲ့တော့ပဲအာစီခဏကြိုးချီရောအာစီဖော်လဲမယ်ငါအာစီအဲ့တူပါဝေတာအဲ့လိုပဲမလားချီရောင်းနေတယ်ကိုရေနော်55 900ပါကြီးပါဟိုတော့တော်တော်ကြောက်လို့ပေးမလားတော်တော်ရိုးလို့ပေးလားတော်တော်ကောင်းကြောက်လို့လားကြပါလေ92ပါကျွန်တော်နဲ့အကိန်းနဲ့ပေါ်ရဖြစ်သေးဘူးဗျာနော်အကိန်းကကျွန်တော်မခံရသေးဘူးကျွန်တော်အရန်ကြီးလို့လက်လက်2ပါစိတ်စိတ်ခလေးလေးတော်စင်ခလေးတော်စင်နိုင်သွားပါလေကိုကြီး
ซอดิซ้อมมาตัดเลย1 2บาซอดิซ้อมมาเลยได้แล้วญาติเลยชุบแม่ปะบาเลยสิกันเนี่ยตรุชิ้นๆนี่จ้ะတော့ဟာဘာလို့2 2ဝက်มาဘာရလဲအနောက်ထိုးပြတာတော့ဘာလို့ဘာဟုတ်ပါတယ် jet delivery shop စားပစ်ပါညမှာပတ်တာပတ်တာ1 2ပါလာ1 2မလားကိုလေးစက်တမတ်2မတ်ပါဗျကိုမေ6 6မတ်လို့ပြောလိုက်မင်္ဂလာပါရင်းနှောင်းရေကိုမေသိချတော်လို့ထားပါထားပါသိချတော်မတ်2ပါ2 over ကပ်လို့ထားတယ်ထားလို့ဒီဘောပြချလို့ထားပါတယ်တော့ကမင်းစားရမလားဟုတ်ရဲစားရမလားမင်းတရားမလားလည်း900ရဟုတ်လားနှစ်ဖက်ယူလို့နှစ်ဖက်ယူလို့မင်းရတယ်စား900ရနှစ်ဖက်ယူလို့အစုံနဲ့ကောင်းကြနှစ်ဖက်ကောင်းကြ6ပင်နဲ့6ပင်နဲ့ဟုတ်ဒီဘက်ကြီးစားနော်မင်းစားဟုတ်တယ်ဘာရဲ့ဝိတ်တက်လာတာဗျသူချင်းမခက်တာလေးနှစ်လောက်ဖြစ်သွားအဲ့ကောင်ရက်ရှိတာမှတ်တက်တယ်ဟာရှင်ရှုံးလို့3 2ပါဟုတ်ပြီစားကိုရသွားရေးပတ်စက်မအောင်ဘူးအဲ့တော့ဒါလေးတုတ်တာလေးဟာဘာကြီးပြန်ပြေးလိုက်တယ်။ကြီးကကြီးကဇိုင်းရဲ့အပေါ်မှာဆင်းရဆောက်ရေးခါတော့အောက်ရောက်တယ်။ကဲ။ဟဲ့လေ။ 2 3ပါ။ဆိုင်လို့ခွန်ပြန်ပြေးလိုက်။ဟုတ်တယ်ပုံမင်းချင်းနေတော့တမိုင်းချင်း။ဟုတ်တယ်ပါ။မှတ်တယ်။ဟုတ်3ပါ။ဘုံတိန်။ဘယ်ဘယ်ညာတုံးဘယ်ထုတ်လိ။ဟာလေအပေါ်တက်လို့ရတယ်။ตุ๊ผ่ามาไหนแล้วใช่เลย 0.3 บาอารมณ์มาซี้เพียงอ่ะโทรมาเว้ยกองอ่ะแล้วตาโทรไปได้ตาก้าวจบตาไม่โทรแล้วชอบอีกเอ๊ะเดี๋ยวรอก่อนไอ้เจ้าฮะมาดิใช่มั้ยโทรอีมอสายฮะโทรมาเลยเห็นว่าอยู่เนาะที่บ่ได้โกเม้นหน่อยมาบาดิอะยิงเปลี่ยนอ่ะบาดิบาดิจ้องเสียยูเลยนะไม่ผิดได้บ่กูทํามาเนาะကျတဲ့ချောင်းချမှာလေအားလုံးပဲကျေးဇူးတင်ပါတယ်နောက်တစ်ပတ်ထပ်ဆက်ထားရအောင်နော်အဒီနူပါပါလေပါကျေးဇူးမင်းနံပါတ်ပဲတောင်းခရပြီသူကဒီလားဘယ်တိုင်းဟာဒီဆံမကိန်းမေးပါလားဆံမကိန်းမေးပါလားကျတဲ့ချောင်းလားကိုကကျေးကျော်လားဆံမကိန်းပုံဘာလဲဘာလို့ကြောင်လားနှစ်သိန်းကြီးလားမဲကိုမျိုးဆံမကိန်းမေးက58ပေးပြီနှစ်သိန်းတစ်သိန်း66ကိုမင်းမင်းထည့်အောင်မလားထည့်ပြီနောက်ဘက်ထည့်နိုင်ဘူးပြီဟုတ်တယ်နိုင်ဘူးပါပါပြီအားလုံးပဲနော်နောက်တစ်ပတ်ရှိရဲဆက်ထားရအောင်နော်ဟုတ်တယ်လားအားလုံးပဲနိုင်ကြည့်ဦးကိုလေးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဘာလဲငါစီးဝင်ตู้หมดเลยงามไม่ติดครับติดมาแล้วเนี่ยเอาไปนี่ปัดเลยเอ๊ะตําเนี่ยไม่ทําแล้วแกกูไม่งามแล้วเดี๋ยวกูเอาไปติดเลยครับเอาไปติดไปแล้วเนี่ยกูไม่งามแล้วเดี๋ยวใส่มาเจ้าผิดพี่วะเดี๋ยวไม่ทําแล้วไม่ทําแล้วอย่าไปอ๋อชงหน้าเลยไปใช่อ่ะงาจําป่วยชื่อตัวอีกโอ้ยอย่าตาอีไอ้ตามันดีเลย